Okay, ကျွန်တော်ပဲပြောပါမယ်နော်အဲ့တော့ calculus ဆိုတာဒါအစစ်မြင့်သင်္ချာလို့အဓိပ္ပာယ်ရပါတယ်အစစ်မြင့်အခရာသင်္ချာလို့အဓိပ္ပာယ်ရနော်အစစ်မြင့်ဆိုတာဘာလဲသူ့ရဲ့တွေးတောပုံတွေးခေါ်နည်းတွေကမတူတော့ဘူးတဲ့နော်ဆရာတို့ဟိုးရင်တော့တွက်ခဲ့တဲ့လိုမျိုးတွေမဟုတ်တော့ဘူး तू သူ့အနေနဲ့ဒီတွက်ချက်မှုတွေမှာဆိုလို့ရှိရင်ဒါအစစ်မြင့်တဲ့အပိုင်းလေးတွေကိုဒါတွက်ချက်ပြီးစဉ်းစားရအောင်ပဲပေါ့နော်အဲ့တော့ calculus နဲ့ပတ်သက်လို့ရှိရင်အဓိကအပိုင်းကြီးဘယ်နှပိုင်းရှိလဲတစ်ချက်လောက်ပြောပြပါ calculus နဲ့ပတ်သက်လို့ရှိရင်အဓိကအလားအပိုင်းဘယ်နှပိုင်းရှိပါသလဲသင်ရမယ့်အပိုင်း calculus မှာနှစ်ပိုင်းဘာလဲတစ်ချက်လောက်ပြောပြကြည့်ပါဘာလေးလဲနှစ်ပိုင်းရှိတယ်မှန်တယ်ကဲဘာနဲ့ဘာလဲပြောပါlimit derivative ရမဟုတ်ဘူး calculus လို့ပြောလိုက်ရင် differentiate differentiate နဲ့ integrate ဆိုတဲ့အပိုင်းနှစ်ပိုင်းကိုသင်ရမယ်နော်အဲ့တော့ differentiate နဲ့ integrate ဘာ differentiate နဲ့ဘာ degrade differentiate နဲ့ integrate အဲ့တော့ differentiate နဲ့ integrate ကိုသင်ရမယ့်အထဲမှာသားတို့သမီးတို့အကုန်လုံးဒီမှာဟလာအခုနော်သင်ရမယ့်အပိုင်းဒီ differentiate only ပဲသင်ရမယ်နော် differentiate only ပဲသင်ရမယ် integrate ကိုတော့သင်ရမှာမဟုတ်ဘူး integrate ကတော့ဒါကိုယ့်ရဲ့ဒီသက်ဆိုင်ရာတက္ကသိုလ်တွေရောက်တဲ့အခါမှာ minor အနေနဲ့တော့၎င်း major အနေနဲ့တော့၎င်းနော်သက်ဆိုင်ရာဒီဘာသာရပ်တွေပေါ်မှာမူတည်ပြီးတော့ကွဲပြားပြီးတော့ဒါသင်ရမှာတွေအများကြီးရှိတယ်နော်differentiate ကိုသင်တော့မယ်ဆိုရင် differentiate ဆိုတာဘာလဲဆိုရင်အလိုက်ပြောင်းလဲတယ်လို့အဓိပ္ပာယ်ရတယ်အဲ့ differentiate က integrate ကိုပေါင်းပြီးတော့ကိုယ့်တပည့်တွေက differential equation တွေ integral equation တွေသင်ရမယ်ဒါတွေအကုန်လုံးဆရာ recall ပြန်လုပ်နေရနော် recall လုပ်နေတာအဲ့တော့ဟုတ်ပြီအဲ့တော့ differentiate နဲ့ပတ်သက်ပြီးတော့ဒါသိရမှာကဘာလဲဆိုရင်အဓိကနံပါတ်1 differentiate ဆိုတဲ့သဘောတရားကိုနားလည်ဖို့အတွက် limit ဆိုတာနားလည်ဖို့လိုတယ်နော် differentiate ဆိုတာကိုသင်ဖို့အတွက်ဘာနားလည်ဖို့လိုလဲ limit ဆိုတာနားလည်ဖို့လိုတယ်အဲ့တော့ limit ဆိုတာဘာလဲဆိုလို့ရှိရင် limit ဆိုတာဒီဒါကန့်သက်ချက်တစ်ခုပေါ့နော် limit ဆိုတဲ့ဒီကန့်သက်ချက်တစ်ခုဆိုတာကဘာလဲဆိုရင်ဥပမာဆရာပြောခဲ့ဘူးလေနော်ဟိုတစ်ဘက်ကလည်းဆရာတို့ပြောခဲ့ဘူးလေအဲ့တော့အရာဝတ္ထုတိုင်းမှာသက်ဆိုင်ရာ limit တွေရှိတယ်နော်မင်းသေရပင်တစ်ချောင်းမင်းသေရပင်တစ်ပင်ကိုဆွဲတော့ခေါင်းစီးသေရပင်ကိုဆွဲတဲ့အားနဲ့ဟာလာမင်းတို့တကယ်ဟိုပတ်စံတွေကိုစီးတဲ့သေရပင်ကိုဆွဲတာမတူဘူးမိန်းကလေးတွေခေါင်းစီးကျိုးရဲ့သေရပင်ကကြတော့ဆရာတို့ဒီဘန်ဒီမှာသုံးတဲ့ပတ်စံတွေကိုခြီးတဲ့သေရပင်လိုမျိုးသူကဟိုအစွဲခံခြင်းမှာခံလိမ့်မယ်မတူဘူးပေါ့အဲ့တော့သူတို့မှလည်းသက်ဆိုင်ရာ limit တွေရှိကြတယ်နော်အဲ့ဒီမှာသူတို့ကဒီအစစ်မြင့်သင်္ချာတွက်တဲ့နေရာကြတော့ကဲဥမာပေါ့မင်းကမိန်းကလေးခေါင်းစီးကျိုးကိုမင်းက100ဖို့ဆွဲမယ်ချောင်းဆိုပြတ်ထွက်သွားမယ်ဟုတ်ပြီဒီဘန်ဒီမှာသုံးတဲ့ပတ်စံတွေကိုခြီးတဲ့သေရပင်ကိုဆွဲမယ်100ဖို့မပြတ်ဘူးဒါပါလေဒါသူတို့ရဲ့ဒီသက်ဆိုင်ရာဘာလဲဆိုဒါ limit တွေပေါ့ဒါဆိုလို့ရှိရင်ဒီမင်းကလေးကောင်းစီကျိုးလေးတွေကိုဆရာတို့ဆွဲတဲ့ခါကျရင်ဒီဘန်ဒီမှာသုံးတဲ့ပတ်စံတွေကိုဟာလာဆွဲတယ်လို့မျိုးဘန်ဒီမှာသုံးတဲ့ပေါ့နော်ပတ်စံတွေကိုဒီချီနှောင်တဲ့ဒါသေရပင်တွေကိုသုံးတယ်လို့မျိုးသုံးလို့မရအောင်သူ့ဘာလုပ်ရမလဲဆိုလို့ရှိရင်နည်းနည်းပါးလေးပဲဘာလို့ရလဲဆွဲရတယ်အဲ့လိုမျိုးပေါ့အဲ့ဒီမှာကဲဆရာတို့ကဒီနည်းနည်းလေးပေါ့နော်100နားကိုချင်းကပ်လာတဲ့ခါကျရင်ဘာဖြစ်လာမလဲမင်းတို့သေချာကြည့်မလားမသိဘူးဆရာတို့ဆိုသေရပင်စောတဲ့ခါကျရင်သေချာကြည့်ဆွဲတယ်ဖြည်းဖြည်းချင်းဆွဲရင်သေရပင်ကဘာဖြစ်ပြက်လူနီးပါလို့လေအကြောင်းလေးတွေပေါ်လာတာမျိုးတွေရှိတယ်အဲ့လိုအကြောင်းလေးတွေပေါ်လာတဲ့ခါကျရင်သူကဘာဖြစ်သွားလဲဆိုလို့ရှိရင်နည်းနည်းအဲ့ limit တစ်ခုတည်းကျော်လာတဲ့ခါကျရင်ဘာဖြစ်လဲဖြောင်းဆိုပြတ်ထွက်သွားတာမျိုးရှိတယ်အဲ့ဒီအပိုင်းပေါ့နော်အဲ့တော့ limit ဆိုတဲ့အပိုင်းအဲ့လိုသင်ရအဲ့ limit နဲ့ပတ်သက်လို့ရှင်တော့ဆရာပြီးခဲ့တဲ့အပတ်ကဒါ theory လည်းပြောခဲ့ပြီးပြီเนาะ limit ဒီမှာဘယ်လိုတွေရှိလဲဆိုတဲ့အကြောင်းအများကြီးပြောခဲ့ပြီးပြီเนาะအဲ့တော့အဲ့ဒီတိုင်းပဲเนาะအခုဒီနေ့ limit နဲ့ပတ်သက်ပြီးတော့ဒါသဘောတရားနားလည်အောင်လို့ဆရာတို့အခုပု္ပ္ပစာအတွက်ဒီစတွက်တော့မယ်เนาะlimit နဲ့ပတ်သက်တဲ့ပု္ပ္ပစာတွေမတွက်ခင်မှာဆရာတို့ကဒီ limit တစ်ခုဒီเนาะအတူကောက်ဘယ်လိုရေးလဲဆိုရင် lim လို့ရေးပါတယ် limit သဘောတရားဆိုတာက तू ဒီပု္ပ္ပစာကိုတွက်တဲ့အခါကျရင်လုံးဝအဲ့ကိုနံပါတ်ထဲကိုရောက်သွားတာမဟုတ် तू ကချင်းကပ်လာတယ်လို့အဓိပ္ပာယ်ရတယ်เนาะသူ့မှာ तू က x tends to ဆိုတဲ့စကားလုံးကိုနားလည်ဖို့လိုတယ် tends to เนาะ tends to လို့အဓိပ္ပာယ်ရတယ်ဥပမာအဲ့ tends to ဆိုတဲ့အဓိပ္ပာယ်ကဘယ်လိုလဲဆိုလို့ရှိရင်ကဲဥပမာကိုမွေးနေ့က February 14ဆိုပါစို့ဆရာရေ February 14မှာမွေးနေ့ကကြာသလားเนาะပြောပြတာနော်ပြောပြတာ February 14မှာကိုယ့်ရဲ့မွေးနေ့ကြာတယ်ဆိုကဲ February 14မရောက်ခင်ကဲဥပမာ12တို့13တို့ကဲတွေ့လား
အဲ့လိုမျိုးဘာဖြစ်လာလဲချင်းကပ်လာတဲ့သဘောဒါဒီဘာလို့လဲချင်းကပ်လာဘယ်ကိုချင်းကပ်လာ14တို့ဘာဖြစ်လာလဲဖြည်းဖြည်းချင်းစီဘာလို့လာလဲချင်းကပ်လာတယ်လို့အတိတ်ပဲသတ်မှတ်လို့မရဘူးလားသတ်မှတ်လို့မရဘူးလား ဟုတ် ရတယ်နော်အဲ့ဒါမျိုးတွေပြောတာပါနော်ဒါလေးနားလေရပါမယ်ကဲအဲ့တော့အခုကတော့ဆရာတူတူနဲ့လွန်ရင်းပဲဆရာပြောတော့မယ်ဘာအကြောင်းပြောမှလဲဆိုရင်တော့ဆရာတို့ကဒါ limit နဲ့ပတ်သက်တဲ့ပု္ပ္ပစာတွက်ပုံတွက်နည်းတွေပြောကြတော့limit နဲ့ပတ်သက်တဲ့ပု္ပ္ပစာတွေကိုမတွက်ခင်မှာဆရာတို့လောက်ရမယ့်စီးမြင်စည်းကမ်းတွေရှိပါတယ်အဲ့တော့ limit ပု္ပ္ပစာတွေမှာ तू ကအဖြေထွက်ရင်ပြီးပြီအဖြေထွက်ရင်ပြီးပြီနော်အဖြေထွက်တယ်မထွက်ဘူးဆိုတာတွေကိုသိဖို့အတွက်အရင်ဆုံးဘာလုပ်ရမလဲဆိုနံပါတ်1ပေါ့နော် limit ပု္ပ္ပစာတွက်ဖို့အတွက်ဒုက္ခပဲငါလည်းဘယ်လိုဖြစ်သွားလဲမသိဘူးနော် limit ပု္ပ္ပစာကိုတွက်ဖို့အတွက်နံပါတ်1 first step ပေါ့နော်ပထမဆုံးအဆင့်လိုက်မှတ်မယ်နော်အဲ့ဒါအရင်ရေးကြည့်တယ်လိုက်မှတ်မယ် substitute substitute အဲ့ substitute ဆိုတာပါလေနားလည်လား substitute ကိုအားလုံးပဲလိုက်ပြောကြည့် substitute ဆိုတာပါလေသိလဲရတယ်မသိလဲရမသိရင်လည်းဆရာပြောမှာပဲဟုတ်တယ်မလားနော်ပြောပြကြည့်ပါလား substitute ဆိုတာပါလေ hello substitute ဆိုတာပါလေဟဲ့သွားပြီမသိဘူးအေးကောင်းပြီဟုတ်ပြီမသိဘူး substitute ဆိုတာအစားထိုးတယ်လို့အဓိပ္ပာယ်ရတယ် language အနေနဲ့ဆရာတို့ကလေ substitute အစားထိုးသည်ကိုလေသိအောင်လို့ဆရာတို့ကဘာလုပ်လို့ရလဲဆိုတော့ insert နဲ့သူကအတူတူပဲ insert insert အဓိပ္ပာယ်အတူတူပဲ insert ဆိုတော့သိပါနော်ဆရာတို့ insert နော်ဟိုက insert မဟုတ်ဘူးနော် insert ဆိုရင်တော့ဒါသိကြတယ်ဘူကောင်တေးသေးလေးဖြစ်သွားမယ်ဒါက insert ကကြဒါထိုးသွင်းတယ်ထိုးထည့်တယ်လို့ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့ substitute ကကြတော့ထိုးထည့်တာတော့မဟုတ်သူကအစားဝင်လိုက်တယ်အဲ့ဒီနေရာမှာငါဝင်လိုက်မယ်ဆိုပုံစံမျိုးလေးပေါ့နော်ဒါအလားတူတော့နည်းနည်းတူပါတယ်အဲ့တော့ limit ပု္ပ္ပစာတစ်ပုဒ်ကိုတွက်တော့မယ်ဆိုလို့ရှိရင်တဲ့ပေးထားတဲ့ချင်းကပ်လာတဲ့တန်ဖိုးကိုပေးထားတဲ့ function ထဲမှာအစားထိုးပါလို့ပြောတယ်ပြန်ပြောမယ်နော်ပြန်ပြောမယ် limit ပု္ပ္ပစာတစ်ပုဒ်ကိုတွက်ဖို့အတွက်နော် limit ပု္ပ္ပစာတစ်ပုဒ်ကိုတွက်ဖို့အတွက်ပေးထားတဲ့ function ထဲမှာရှိတဲ့ function ဆိုတာဆရာပြောပြီးသားလေအရာတိုင်းမှာဆရာတို့ function နဲ့တွားကြတယ်ဟုတ်လား function ရှိတာလည်းရှိတယ် function မရှိတာလည်းရှိတယ်နော်အဲ့တော့ဘာကြောင့်အဲ့လိုပြောလဲဆိုတော့မင်းတို့ဖတ်စာအုပ်ထဲမှာတွေ့ရပါလိမ့်မယ်သူကတော့ဒီလိုပုံစံလေးသူပြထားတယ် limit ကဖြစ်ပေါ်ပုံလေးကိုဒီလိုလေးနော်ဒီလိုလေးသူကgraph လေးတစ်ခုပေါ့ကွာအဲ့ graph တစ်ခုမှာဆရာတို့ကဒါလေးကိုဆရာတို့ကအမှတ် A လို့သတ်မှတ်လိုက်တယ်နော်အမှတ် A လို့သတ်မှတ်လိုက်တယ်အဲ့အမှတ် A လို့သတ်မှတ်ပြီးဆိုရင်မှတ်ထားလိဆရာတို့ coordinate မြင်းပေါ်မှာအမှတ်တစ်မှတ်မှတ်လိုက်ပြီဆိုတာ ਨੇ အဲ့ဒီအမှတ်ဒီအမြဲတမ်းဘာဖြစ်နေလဲ x ဝင်ရိုးနဲ့ y ဝင်ရိုးရဲ့စုံတဲ့နေရာမှာအမြဲတမ်းဘာဖြစ်နေလဲလာပြီးတော့ဖြစ်ပြနေတာမဟုတ်ဘူးလားနားလဲလားဒီမှာဆိုလို့ရှိရင်ဒါပါလဲဟုတ် check and Kelvin give တယ်ခဏရင်နော်ကဲအဲ့တော့ဆရာတို့ y ဆိုတဲ့ဝင်ရိုးနေရာမှာလဲဆရာတို့က b ဆိုတဲ့အမှတ်ကလေးတစ်မှတ်ရှိတယ်နော်အဲ့တော့ဆရာတို့ a ဆိုတဲ့အမှတ်တစ်မှတ်ကိုရောက်ဖို့အတွက် x ဝင်ရိုးကနေကဲဒီနားကနေစပြီးတော့မှတ်မယ် x1 ပေါ့ဒီကနေပါလဲဆိုရင် x2 ပေါ့ဒီမှာပါလဲ x3 ပေါ့တဖြည်းဖြည်းနဲ့ချင်းကပ်လာလိုက်တာဘယ်နားထိချင်းကပ်လာမှာ A တို့မရောက်ခင် A နားနီးပါးထိရောက်တဲ့အထိကိုချင်းကပ်လာမှာအဲ့ချင်းကပ်လာတဲ့အမှတ်တွေမှာလဲ x1 လို့မှတ်လိုက်ရင် x1 နဲ့ဖြစ်ပေါ်နေတဲ့နေရာမှာဘာ1ရှိမယ် b1 ရှိမယ်နော်ဆိုရင်ဒီ function ဒီ graph လေးဒီ y = f of x လို့ပြောလို့ရတယ်။ဘာကြောင့်လဲဆိုလို့ရှိရင်သူ့ထဲမှာရှိတဲ့ function တခုကိန်းဂဏန်းတန်ဖိုးကဒီမှာပေးထားတဲ့တန်ဖိုးကဒါအမျိုးမျိုးဖြစ်နိုင်တယ်။ function ဆိုတဲ့ကပြောထားရလေဆရာတို့ဥမာနှစ်ထပ်ကိန်းကြီးလည်းဖြစ်နိုင်တယ်စသည်ဖြင့်ပေါ့နော်ဒါအရှိမဆရာ quadratic equation တင်တော့ပြောခဲ့ပြီးပြီပေးထားတဲ့နော် equation ပေါ်မှာမူတည်ပြီးတော့ပြောင်းလဲသွားမှာ x တန်ဖိုးတွေအကုန်လုံးကလည်းဒါကိန်းရှင်တွေဖြစ်နေတာဘယ်တော့မှဆိုပါဖြစ်နေလဲပြောင်းလဲနေ variable number တွေနော်အဲ့တော့ကြိုက်တဲ့နေရာမှာထားလိုက်တဲ့အခါမှာသူ့ရဲ့ graph ပုံစံကဘာဖြစ်သွားလဲဆိုရင်အဲ့လိုမျိုးဖြစ်သွားနိုင်တယ်အဲ့တော့ဒီကနေပြီးတော့ဗာလဲဆိုရင်ဒါ b2 နော် b2 ဒီကနေဆိုရင်ဒါဗာလဲ b3 ဒါမျိုးပေါ့တဖြည်းဖြည်းနဲ့ချင်းကပ်လာဘယ်နားထိချင်းကပ် b ထိချင်းကပ်လာအဲ့ဒီနေရာတွေမှာဆရာတို့ရဲ့ဒီ rate of change ဆိုဒီကနေဒီထိပေါ့နော်ဒီနားလေးမှာဆိုလို့ရှိရင်ဒါနော်
ဒီ H တွေကတဖြည်းဖြည်းဘာဖြစ်တာနဲ့များချင်းကပ်လာတာနဲ့များဘယ်ကိုရောက်မလဲ A ကိုရောက်မယ်အဲ့လို A ကိုရောက်လာတဲ့များဒီ H1 တွေကြောင့်ဖြစ်ပေါ်လာတဲ့ B1 B2 B4 တွေကလည်းဘယ်နာကိုရောက်လာမလဲ B နာကိုရောက်လာလိမ့်မယ်နော်ဟုတ်လားအဲ့လိုမျိုးချင်းကပ်ပုံချင်းကပ်နီးလေး tends to ဆိုတဲ့သဘောတရားကိုဒီ graph လေးနဲ့သူကဖတ်စာအုပ်မှာသူကပြထားတယ်နော်ဒါကတော့ဆရာ differentiate ကိုဆက်တင်တဲ့အခါမှာဒီ graph လေးကိုဆရာသေချာပြောသွားပေးမယ်နော်ဒါတော့ဖတ်စာအုပ်မှာ limit ရဲ့သဘောတရားလေးကိုသူကဒီလိုမျိုးလေး tends to ဆိုတဲ့သဘောတရားကိုသူကဒီလို graph လေးဆွဲပြီးဖော်ပြတယ်နော်အဆင်ပြေလားအဆင်ပြေလားဟုတ်အဆင်ပြေနော်differentiate ဆက်ပြောတဲ့အခါကျရင်လည်းဆရာဒီ graph ကိုပြန်သုံးရမှာပါပဲနော်ဒီ graph ကိုပြန်သုံးရမှာပဲနော်အဲ့တော့ဟုတ်ပြီ limit ပု္ပ္ပစာကိုတွက်တော့မယ်ဆိုနံပါတ်1အစားထိုးနံပါတ်1ဘာလို့မလဲအစားထိုးအဲ့လိုအစားထိုးလိုက်တဲ့အခါကျရင်ဖြစ်ပေါ်လာနိုင်တဲ့အခြေအနေ3ခုရှိတယ်ဖြစ်ပေါ်လာနိုင်တဲ့အခြေအနေဘယ်နှခုရှိလဲ3ခုရှိတယ်လိုက်နားထောင်မယ်နော်3ခုရှိတယ်နံပါတ်1ဖြစ်နိုင်စွမ်းကဘာလဲဆိုဖြစ်လာနိုင်တဲ့အခြေအနေကဘာလဲဆိုအဲ့လိုအစားထိုးလိုက်တဲ့အခါကျရင်တဲ့နော်ဆရာတော့ဒီလိုရေးမယ် limit h tends to a ပေါ့ကွယ်ထားပါတော့အဲ့ဒီကောင်လေးကိုဆရာတို့အစားထိုးလိုက်တဲ့အခါမှာ f(h) ဆိုတာဒီလိုမျိုး function တစ်ခုပေါ့ကွာဟိုမင်းတို့ညီမချင်းတစ်ခုပေးထားမယ် polynomial လို့ပြောနှစ်ထပ်ကိန်းတွေလည်းပေးမယ်အပိုင်းကိန်းတွေလည်းပေးမယ်စုံပလုံစီနေအောင်သူပေးမယ်ကွာသူပေးချင်ပေးမယ်ဟုတ်လားနော်ဟုတ်လားအဲ့လိုပေးလိုက်တဲ့အခါကျရင်တဲ့ဆရာတို့ကကိန်းကနန်းတစ်ခုထွက်မယ်ပေါ့နော်ဟုတ်လားကိန်းကနန်းတစ်ခုတော့ b လို့ခေါ်တဲ့ကိန်းကနန်းတစ်ခုဒီနေရာမှာ b ကိုတော့ကိန်းကနန်းတစ်ခုလို့ဆရာသတ်မှတ်လိုက်မယ် integer လို့သတ်မှတ်လိုက်မှာ positive integer လည်းဖြစ်နိုင်တယ် negative integer လည်းဖြစ်နိုင်တယ်ဟုတ်လားနော်ဒါတွေလို့ဆရာသတ်မှတ်လိုက်မယ်အဲ့လိုမျိုးဆိုလို့ရှိရင်ဒါဘာဖြစ်လဲမင်း limit ပု္ပ္ပစာတွက်တဲ့နေရာမှာကိစ္စပြီးသွားပြီဒါဆိုရင်တော့ဆရာတို့ဒါကိုဘာလို့ခေါ်လဲဆို limit က exist ရှိတယ်လို့ပြောတယ် is and ts sorry ပြန်ပြောမယ်နော်ပြန်ပြောမယ်အားလုံးပဲပြန်ပြောမယ်ပထမအဆင့် limit ပု္ပ္ပစာတွက်တော့မယ်ဆိုရင်ဘာလုပ်ရမလဲ limit ပု္ပ္ပစာတွက်တော့မယ်ဆိုဘာလုပ်ရပါမလဲ substitute အစားထိုးမယ်အဲ့လိုအစားထိုးလိုက်ခြင်းအဖြစ်ဖြစ်လာနိုင်တဲ့အခြေအနေဘယ်နှရက်ရှိလဲ3ရက်ရှိတယ်မှတ်ထားနော်ဖြစ်လာနိုင်တဲ့အခြေအနေဘယ်နှရက်ရှိလဲ3ရက်ရှိတယ်3ရက်ထဲမှာပထမ1ရက်ကဘာလဲဖြစ်လာနိုင်တဲ့ပထမ1ရက်ကဘာလဲကနန်းကနန်းတန်ဖို့တစ်ခုထွက်လာမယ်ဘာဖြစ်လာမလဲကနန်းတန်ဖို့တစ်ခုထွက်လာမယ်အဲ့ကနန်းတန်ဖို့က positive လည်းဖြစ်နိုင်တယ် negative လည်းဖြစ်နိုင်တယ်ဓာတ်သမားဂိမ်းတွေလည်းဖြစ်နိုင်တယ်နော်ဟုတ်လားအဲ့လိုဖြစ်လာတဲ့အခါကျရင်တဲ့ min limit တွက်တဲ့ပုံစံပြီးသွားပြီပြီးသွားပြီအဖြေတစ်ခုထွက်လာပြီနော်အဲ့လိုမျိုးရိုးရိုးကနန်းအစားသွင်းလိုက်ရုံနဲ့ကိန်းကနန်းတန်ဖို့အဖြေတန်းထွက်တဲ့ကောင်တွေဆိုရင်ဆရာတို့က limit က exist ရှိတယ်လို့ပြောတယ် limit ရှိတယ်အဲ့လိုပြောတယ်နော်အဲ့တော့နော် limit ရှိတယ်လို့ပြောတယ်ဒါဆိုဆရာနောက်တစ်ခုဆက်သွားမယ်နောက် case တစ်ခုကကြတော့ဘာလဲဆိုလို့ရှိရင် case 2ပေါ့နော်နောက်တစ်ခုကကြတော့ဆရာတို့ limit တစ်ခုရှိမယ်အဲ့ limit ကိုဆရာတို့ကကဲဟုတ်ပြီ tends to f(h) နဲ့ကဲအစားထိုးပြီးတွက်လိုက်တဲ့နေရာမှာဘယ်လိုဖြစ်လာလဲဆိုလို့ရှိရင်နော် infinity ထွက်လာတယ် infinity အဲ့ infinity နဲ့ပတ်သက်လို့ရှိရင်ဆရာတို့က positive plus infinity ရှိတယ် negative infinity ရှိတယ်နော်မတူပါဘူး plus infinity ကကြတော့မင်းတဖြည်းဖြည်းနဲ့များလာတာဘယ်လောက်ထိများမှန်းတော့မသိဘူးဆရာပြောပြီးသားပဲဟာလားဒီထက်ကောင်းတဲ့ဥပမာလေးပြောဆိုတော့ကဲမင်းတို့အားလုံးကန်းချီသွားဘူးကြတယ်ဟုတ်တယ်နော်သွားဘူးတယ်မလားကန်းချီဟုတ်တယ်နော်ကန်းချီသွားဘူးကြတယ်အားလုံးပဲနော်ကန်းချီသွားဘူးတယ်အဲ့တော့ပိုင်လင်းခန့်လည်းသွားဘူးတယ်နန်းစုလည်းသွားဘူးတယ်သူရိယလည်းသွားဘူးတယ်မသွားဘူးတော့ငါတယောက်တည်းဟုတ်တယ်တကယ်မသွားဘူးနော်ဘောကသနာဖို့ကောင်းနော်ကျောင်းမှာလည်းစာလေးနဲ့လောက်လိုက်နော်အဲ့တော့ငါထွက်မှာဒီခေါက်တော့ထွက်မှာနော်ကိုဗစ်ကြီးပြီးသွားရင်အဒီကီယိုကြီးပြီးသွားရင်ငါထွက်မယ်နော်ပန်းမြေခီးလေးထွက်မယ်စိတ်ကူးလေးပေါ့နော်ဆရာကြီးကပြောပါတယ်နော်ဟဲ့အောင်လည်းမင်းကထွက်မယ်လားပြောတာလေမင်းကပတ်စံရှိလို့လားနော်မျက်ရည်နှစ်ဆက်ကြတကယ်ကွာထိကွာဟတ်ထိကွာဆရာကြီးရဲ့စကားတော့ခေါ်နော်ညင်ပါတယ်ကဲထားပါတော့နော် infinity ဆိုတာကတွက်လိုက်တဲ့အခါမှာဟာဘယ်လောက်ထိကြီးမှန်းမသိဘူးဗျာအဲ့ဘယ်လောက်ထိငယ်မှန်းလည်းမသိဘူးinfinity နဲ့ပတ်သက်တဲ့သဘောတရားဆိုကဲမင်းတို့ကန်းချီသွားတယ်ကန်းချီသွားရင်ပင်လယ်ကြီးမှာရေတွေရှိဟုတ်တယ်နော်ဆရာပင်လယ်ပါဆိုမှရေမရှိလို့သဲရှိအောင်လားဆရာဒီဆရာရဲ့စကားကပြောတာကတိကတ်တယ်နော်ကဲထားပါတော့နော်
ပင်လယ်ရည်တွေရှိနေဆိုပါတော့အဲ့ပင်လယ်ရည်တွေထဲမှာကဲမင်းကအိမ်ကနေရေဘူးလေးယူလာအဲ့ရေဘူးလေးနဲ့မင်းကစော့ကျင်လို့မင်းကဘာလုပ်လဲဟာပင်လယ်ရည်တွေကိုရေမင်းရဲ့ရေဘူးလေးပစ်ထည့်လိုက်ဆိုထည့်လိုက်ဟာနေငါတုံးလို့မရဘူးငါရေဘူးကြောင့်ပင်လယ်ရည်တွေရှန်ကုန်လိမ့်မယ်ရှိလားမင်းကရေဘူးလေးကမင်းတောက်နေတဲ့ရေဘူးလေးကရေလေးကိုတွန်လိုက်တယ်ပင်လယ်ရည်တွေကိုတွန်ချလိုက်တယ်ဟာမတွန်နဲ့ဟုတ်မဖြစ်ဘူးငါတွန်လိုက်လို့ပင်လယ်ရည်တွေရှန်ကုန်ဘယ်လိုလုပ်မလဲဆိုတော့ရှိလားမရှိဘူးဟာလားဟာအဲ့ဒီမှာကဲကွာငါလေးပင်လယ်စားငယ်ကြီးလူငါခတ်ထုတ်လိုက်မယ်ကွာခတ်ထုတ်လိုက်တယ်ဆိုတော့မင်းရေကရော့သွားမှာလीဒါပေမဲ့မင်းပင်လယ်တွေကရေကိုမင်းခတ်ထုတ်လိုက်လို့ပင်လယ်တွေကရေခန်းသွားရဆိုတာရှိလားရော့သွားရဆိုတာရှိလားမရှိရော့သွားမယ်ဆိုရင်တော့ဘယ်လောက်ရော့လဲဆိုတာမင်းသိလားမသိဘူးဟာလားတိုးသွားရဆိုရင်တော့ဘယ်လောက်တိုးသွားသလဲမင်းသိလားမသိဘူးဒါကြောင့်မို့သူ့ကို infinity လို့သတ်မှတ်ထားတာနော်အဲ့တော့ကဏ္ဍတန်မှုအစားသွင်းကြည့်ပါတဲ့နော်ကဏ္ဍတန်မှုအစားသွင်းကြည့်လို့ချက်ချင်းအဖြေတန်းထွက်တယ်ဆိုလို့ရှိရင်အဲ့ဒီကောင်ဒီ limit ရှိပါတယ်လို့သူကပြောတယ်အကယ်၍နောက်ဖြစ်ရနှစ်ကကြတော့ဒုတိယဖြစ်ရကကြတော့အစားသွင်းလိုက်တယ်အစားသွင်းလိုက်တဲ့အခါမှာ infinity လို့ခေါ်တဲ့အဖြေထွက်လာတယ်ဆိုရင်ဒီအဲ့လိုမျိုး limit ကိုကြတော့ဆရာတို့က does not exist လို့ခေါ်တယ် limit မရှိဘူးလို့ပြောတယ်အဲ့တော့စဉ်းစားကြည့်လေအပြင်လုပ်ငန်းတွေမှာလည်းအဲ့ဒီတိုင်းပဲကဲအဲ့တော့မင်းကိုလူတယောက်ကနော်မင်းကိုလူတယောက်ကအကြောင်းအရာတစ်ခုလာမေးပြီကဲမင်းတို့မှာ institute တွေတက်တော့မယ် institute လို့ခေါ်ဒီ SETAC ကတွေဘာတက်တော့မယ်ပေါ့ကွာအဲ့တော့ကဲမင်းတို့က engineer ကြီးတွေဖြစ်ပြီးဆရာဝန်ကြီးတွေဖြစ်ပြီးနော်အဲ့တော့လူနာတယောက်ကဖြစ်ဆရာဝန်ဖြစ်ပြီးဆိုရင်လည်းလူနာတယောက်ကဖြစ်ရက်ကိုပြောဟာဆရာကြီးဒေါက်တာကျွန်တော်တို့ဒီလူနာကတော့ဗျာဟိုဒီယောဂကုလို့ရနိုင်ပါမလားသူလို့ချင်တာဖြစ်ရကနှစ်ခုပဲကုလို့ရနိုင်လားမရနိုင်ဘူးလားကုလို့ရနိုင်တယ်မရနိုင်ဘူးဆိုတာသူလို့ချင်တဲ့အဖြေပဲဟုတ်လားကုလို့ရရင်ရတယ်မရရင်မရဘူးမင်းအနေနဲ့ကဲဒီယောဂကိုမင်းတို့ကဆရာဝန်ဖြစ်သွားလို့ဟာဟုတ်ပြီကျွန်တော်ဒီယောဂကိုကုပေးနိုင်တယ်ပြောလိုက်ရင်ဒီဘက်ဟိုအဘက်ကလူနာကလည်းဟုတ်ပြီဗျာကုပေးနိုင်တယ်ဆရာကြီးကျေးဇူးပါနော်အားကိုးပါတယ်နော်ပြောပြီးပါလို့သွားလဲပြီးသွားအောင်ကျွန်တော်ကတော့မကုပေးနိုင်ပါဘူးဟာလားကုလို့လည်းကျွန်တော်မတက်ပါဘူး sorry ဒီယောဂကိုကျွန်တော်မကုနိုင်ဘူးလို့ပြောလိုက်လို့ရှိရင်ဒါဘာဖြစ်သွားလဲလိုချင်တဲ့အဖြေဖြစ်သွားအောင်သဘောတရားနားလည်လားမသိဘူးကုနိုင်တယ်မကုနိုင်ဘူးစဉ်းစားပြီးတော့အဲ့လိုလုပ်လို့မရဘူးဒါဆိုရင်တော့ဒီအခုဆရာပေးတဲ့ဥပမာလေးကနည်းငယ်နည်းရှုပ်ထွေးတတ်တယ်ဒီချက်ရှင်းတဲ့ဥပမာလေးထပ်ပေးရမယ်ဆိုရင်ကဲမင်းတို့ကမိုးလေဝသပညာရှင်ဆိုပါစို့နော်ကဲမင်းတို့လူတယောက်ကကဲမေးပြီဟာဆရာကြီးကျွန်တော်တို့မနေ့ကမိုးရွာမှာလားမိုးမရွာဘူးလားမင်းကတွက်ပြီနော်တွက်ချက်လိုက်တယ်ဟုတ်ပြီမိုးရွာမယ်အဖြစ်တစ်ခုထွက်သွားပြီမိုးရွာမယ်ဆိုရင် तू ဘာလုပ်မလဲतू မနေ့ကမိုးရွာတော့မယ်ဆိုရင်ငါတော့ဟလာမနေ့ကရုံသွားရင်မိုးရွာမှာဖြစ်တဲ့အတွက်ကြောင့်ဘာတွေပြင်ဆင်ရမယ်ဆိုရင်ဒါတစ်ဖက်လူရဲ့ဒါစဉ်းစားမှုတစ်ခုရအောင်မယ်မိုးမရွာဘူးလို့ပြောလိုက်ရင်လည်းဒါ तू လိုချင်တဲ့အဖြေပဲလေ तू သိချင်တာရွာမှာလားမရွာဘူးလားပြောတာရွာမယ်မရွာဘူးဆိုတော့အဖြေထုတ်ပေးနိုင်ပြီးပြီမင်းကတွက်လိုက်တယ်တွက်လိုက်ရင်နဲ့အဖြေမထွက်ဘူးဘာမှမသိရွာမယ်လည်းမပြောနိုင်ဘူးမရွာဘူးလည်းမပြောနိုင်မင်းအဲ့ဒါဆိုရင်တော့မင်းပြီးပြီ infinity ဖြစ်နေရင်တော့ဒါလုံးလို့မရဘူးအဲ့ဆိုတော့ဘာလုပ်ရတော့မလဲငါဘာသာငါအဖြေလိုချင်တာဖြစ်တဲ့တော့နောက်တစ်ယောက်ဘာလုပ်မလဲအကူကြီးတောင်းရတော့မယ်ဒီလိုမျိုးပေါ့နော်အဲ့တော့ limit ဆိုတဲ့နေရာမှာအစားထိုးလိုက်တာနဲ့အဖြေတန်းထွက်တာရှိသလိုအစားထိုးလိုက်ရုံနဲ့ဒီလိုမျိုး infinity မျိုးတွေထွက်နေတာမျိုးရှိတယ် infinity မျိုးတွေထွက်နေတော့ဒါကိုဘာလို့ခေါ်လဲ limit ကို that's not is မရှိဘူးလို့ပြောတယ်နောက်တစ်ခုကကြတော့ case နောက်တစ်ခုကနော်နောက်တစ်ခုကကြတော့မင်းတို့အနေနဲ့ပေါ့နော်ကိုတပည့်တွေအနေနဲ့ကဲအစားထိုးလိုက်တယ်အဲ့လိုအစားထိုးလိုက်ခြင်းအားဖြင့် function တစ်ခုမှာအစားထိုးလိုက်ခြင်းအားဖြင့်ဘယ်လိုတွေထွက်လာလဲဆိုရင်နော်အစားထိုးတာနော်ပေးထားတဲ့ function တစ်ခုမှာအစားထိုးလိုက်ခြင်းအားဖြင့် 0/0 ဆိုတာထွက်တယ်နော် infinity by infinity ထွက်တယ်0 minus infinity ဆိုတာထွက်တယ် infinity minus infinity ထွက်တယ်အဲ့ဒါတွေကိုဆိုတော့ဆရာဒါတွေကိုဒါပြီးခဲ့တဲ့အတွက်တော့ဆရာပြောခဲ့ပြီဒါတွေကိုဘာလို့ခေါ်လဲ indeterminate လို့ခေါ် indeterminate form လို့ခေါ်တယ်နော်indeterminate form လို့ခေါ်တယ် indeterminate form ဆိုတာဒါဆုံးဖြတ်ရန်ခက်ခဲတဲ့ပုံစံတွေလို့ခေါ်တယ်အဲ့တော့ဆုံးဖြတ်ရန်ခက်ခဲတဲ့ပုံစံတွေဖြစ်လာပြီဆိုရင်တော့ဆရာတို့ဘာလုပ်ရတော့မလဲဆုံးဖြတ်လို့ရအောင်လုပ်ပေးရတော့မယ်ဟုတ်လား
စောနာဆရာပြောသလိုပါဟာကျွန်တော်တို့ဟုတ်လားဟိုရွာမှာလားမရွာဘူးလားတော့မသိတော့ဘူးအခြေအနေမျိုးတွေမသိတော့ဆိုဆရာတို့ဘာလုပ်ရတော့မလဲဟုတ်ပြီငါတို့တယောက်ယောက်ကိုငါတို့လိုချင်တဲ့အဖြစ်တစ်ခုခုသိအောင်ငါတို့ဘာလုပ်ရတော့မလဲလူရှာရတော့မယ်ဟုတ်လားစောနာဆရာပြောသွားတယ်အမိုးရွာမှာလားမရွာဘူးလားလိုချင်တာကရွာရင်ရွာမယ်မရွာရင်မရွာဘူးရွာမယ်လည်းမပြောနိုင်ဘူးမရွာဘူးလည်းမပြောနိုင်ဘူးဘာမှဆုံးဖြတ်လို့မရဘူးဆိုတော့တေးကြပြီဆရာတို့ဘာလုပ်လဲသူ့ထက်တွက်တတ်တဲ့လူဆရာတို့ဘာလုပ်လဲသွားပြီးတော့မေးမြန်းကြတယ်အဲ့လိုပုံစံမျိုးပဲ limit မှာလည်းအဲ့တိုင်းပဲဟာဟိုအဖြေကတိကျရည်ရတဲ့အဖြေမထွက်ဘူးဆိုရင်တော့ဆရာတို့ဘာလုပ်ကြမလဲတိကျတေးကြတဲ့အဖြေတစ်ခုထွက်အောင်ဆရာတို့အနေနဲ့ဒါဖန်တီးရတော့မယ်အဲ့လိုဖန်တီးဖို့အတွက်တဲ့ဘာလုပ်ရမလဲဆိုလို့ရှိရင်ဆရာတို့ကဒီလိုမျိုးပေါ့နော်စုပ်ဖြတ်ရခက်ခဲတဲ့ကောင်တွေကိုဖယ်ရှားဖို့အတွက်တဲ့နော် to remove နော် the indeterminate form တွေပေါ့နော်ဒီ indeterminate form တွေကိုဖယ်ရှားဖို့တဲ့ နံပါတ် 1 လောက်ရမယ်အလုပ်နော် by using factor တဲ့အဲ့ by using factor ဆိုတဲ့အဓိပ္ပာယ်လေးကိုနားလည်ပါသလားတစ်ချက်လောက်ဆရာကိုဘာသာပြန်ပြပေးပါလားဘယ်လိုနားလဲလဲ Sago din khơi ito. ဟုတ်တယ်စာဝဲကိန်းခွဲတာဘုံမျိုးတူနေတာတွေဘာလုပ်မလဲဘုံထုတ်တဲ့အကွက်ဒီပါတယ်ဟုတ်လားနော်ဟုတ်လားမျိုးတူနေတာတွေဘုံထုတ်ပြီးတော့တွက်အဲ့ဒါမျိုးတွေလုံနိုင်တယ်ချက်ချီကခွဲတာတွေနော် DIVIDI by dividing the sum largest power နော်အကြီးဆုံးအဲ့လျာ GS the largest power of a တဲ့နော် X ထန်ညွန်အကြီးဆုံးကောင်တွေနဲ့စားတာမျိုးတွေလည်းရှိနိုင်တယ်နောက်တစ်ခုက by rationalization နဲ့နော် rationalization နော် by rationalization လုပ်ခြင်းအပြင် rationalize လုပ်တယ်ဆိုတာဒါရှစ်တန်းမှာသင်ခဲ့ပြီးပြီနော်နောက်တစ်ခုကကျတော့ by simplification ပေါ့နော် SIMPLI simplification နော်အဲ့အချက်၄ချက်ကိုသုံးပြီးတော့မှဆရာတို့ရဲ့ဒီဆုံးဖြတ်ရန်ခက်ခဲနေတဲ့ပုံစံတွေကိုဆရာတို့ဘာလုပ်ကြကြော်ခွသွားမှာဖြစ်ပါတယ်လို့သူကပြောတယ်နော်မြင်တယ်နော်အဲ့တော့နံပါတ်1 limit ပုံစံတွက်ဖို့အတွက်ကိုတပည့်ဘာလုပ်ရမလဲ substitute အစားထိုးလိုက်အဲ့လိုအစားထိုးလိုက်လို့ဟလာအဖြေတစ်ခုခုဘာဖြစ်လာမလဲထွက်လာမယ်ဟလာအဖြေတစ်ခုထွက်လာမယ်ကိန်းဂဏန်းတန်မို့ရိုးရှင်းကိန်းဂဏန်းတန်မို့တစ်ခုထွက်လာရင်ဒါဆရာတို့ရဲ့ဒီ limit ပုံစံအဆင်ပြေတယ်အဲ့လိုမဟုတ်ဘူး infinity ထွက်လာရဆိုရင်တော့ဒါတိတ်အဆင်မပြေဘူးဒါပေမဲ့လည်းဟို infinity ဆိုတာဘယ်လောက်များလဲဘယ်လောက်နည်းလဲပေါ့နော်ကိန်းဂဏန်းအရသာဖော်ပြလို့မရတာပေါ့နော်နောက်တစ်ခုကကြတော့လုံးဝဆုံးဖြတ်လို့မရတဲ့ပုံစံတွေရှိတတ်တယ်အဲ့လိုမျိုးလုံးဝဆုံးဖြတ်လို့မရတဲ့ပုံစံတွေကြာရင်ဆရာတို့ဘာလုပ်ရမလဲတိကျသေးကြတဲ့အဖြေတစ်ခုထွက်အောင်လို့ဆရာတို့ဘာလုပ်ပေးရလဲဒီလိုမျိုးနော်အချက်ကလေး၄ခုကိုနော်နီးစနစ်လေး၄ခုကိုသုံးပြီးတော့ဆရာတို့ဘာလုပ်ကြလဲတွက်ချက်ကြတယ်နော်ဟုတ်လားနားလဲလားဟုတ်နားလဲနော်အဲ့ဒီနေရာမှာဆရာအနေနဲ့ပြောချင်တာရှိပါတယ်ဟုတ်နော်အဲ့တော့0 by 0ဆိုတဲ့အကြောင်းကတော့ဒါကိုတပည့်ကြီးသိပြီးသားပိုင်းခြေ0ဖြစ်ရင်ပါလဲ undefined အဲ့တော့ indeterminate form တွေအကုန်လုံးကိုဆရာတို့ကဘာလဲဆိုလို့ရှိရင်ဒါ undefined လို့လည်းယူဆလို့ရတယ်နော် undefined လို့လည်းယူဆလို့ရတယ်ဖော်ပြလို့မရနိုင်ဘူးဆိုတာမျိုးလည်းယူဆလို့အဲ့တော့ဒီနေရာမှာဆရာပြောချင်တာလေးတစ်ခုရှိပါတယ် infinity ဆိုတာဘယ်လောက်ကြီးသလဲမသိဘူးဒါဆရာလည်းပြောခဲ့ပြီးသားเนาะ minus infinity ဆိုဘယ်လောက်သေးလဲမသိဘူးအဲ့တော့ဒီမှာဆရာပြောပြချင်တာလေးရှိတယ် infinity ရေးတာလေးလည်းပြောချင်ပါတယ် infinity ရေးတဲ့နေရာမှာတေချာလေ့ကျင့်မှာ infinity အရေးသားမတူဘူးเนาะ alpha နဲ့မတူဘူး alpha ကြတော့ဒီလိုရေးလို့ရတယ်เนาะဒီလိုပေါ့เนาะအနည်းငါတော့မှ alpha ရေးတာအချိုးကမပြေချင်ဘူးเนาะ alpha ရေးတာเนาะ alpha ပေါ့နော် alpha infinity ရေးတဲ့အခါကျရင်ဒီလိုလေးသူကအရှိမလာပြီးပိတ်တယ်နော်အရှိမလာပြီးပိတ်တယ်အဲ့ဒါဟို infinity ရေးပုံတေချာလေ့ကျင့်ပါနော်ဒီလိုဆွဲမယ်ဒီလိုလာမယ်ဒီလိုပြန်ပိတ်မယ်နော် infinity ရေးတဲ့အောင်လုပ်ပါ infinity နဲ့ alpha နဲ့လုံးဝမတူဘူးနော် not equal လုံးဝမတူအချို့ចောင်းသားတော်တော်များများက infinity နဲ့ alpha နဲ့ဟိုဒါပုံသဏ္ဍာန်တူနေတတ်တယ်လုံးဝမတူဘူးဒါလေးတေချာမှတ်ပါနော်အရင်အရေးကြီးတယ်
ရေးသားတစ်ခုကအရင်ရေးကြည့်တယ်ဆရာပြောဆရာအော်ဒုက္ခပဲဟဲ့နော်ဆရာပြောခဲ့ဘူးပါတယ်နော်ဆရာပြောခဲ့ဘူးတာလေးတစ်ခုရှိတယ်အဲ့တော့အင်္ဂလိပ်စာမှာဆိုလို့ရှိရင်လည်းအတန်အတွက်ကအရေးကြီးတယ်နော်အဲ့တော့ဒီအရေးသားတွေပိုင်းမှာဆိုကိုတက်ဆိုင်ရာဘာသာရဲ့အလိုက်မှာလဲဒါအရေးသားတစ်ခုကြောင့်ဒါပြောင်းလဲသွားတာမျိုးတွေရှိတယ်နော်အဲ့တော့ကြောင့်ဒါလေးကူးထားနော်ဒါလေးကူးထားဒါလေးကအရင်ရေးကြီးတဲ့အထဲမှာပါတယ်ကဲကူးပြီးသွားရနော်ကဲအဲ့တော့ဆရာတို့က infinity by infinity ဆိုတဲ့အကြောင်းလေးကိုပြောမယ် infinity by infinity အကြောင်းမပြောခင်မှာဆရာတို့က0ဆိုတဲ့အကြောင်းလေးကိုပြောမယ်နော်0ကလည်းနော်သူ့မာနနဲ့သူနော်သူ့ရဲ့မာနကဘယ်လောက်တောင်ကြီးလဲဆိုပြရမယ်1နဲ့0နဲ့မြောက်ရင်ဘယ်လောက်လဲ0ဟုတ်တယ်2နဲ့0နဲ့မြောက်ရင်ရော0ပါပဲ3နဲ့0နဲ့မြောက်လဲပါလဲ0ပဲ6နဲ့0နဲ့မြောက်ရော0ပဲအဲ့တော့0နဲ့ဘာနဲ့လာမြောက်ဘဝပြတ်တာများတယ်နော်0ကဘဝဖြတ်ပလိုက်တာများတယ်နော်6တောင်မှဘဝပြတ်သွားနော်ဟုတ်လား6တောင်မှဘဝပြတ်သွားတယ်နော်6နဲ့0နဲ့မြောက်ချတယ်0တက်တန်းဖြစ်သွားတယ်အဲ့လိုပဲ infinity နဲ့ infinity နဲ့မြောက်တယ်ဆိုတဲ့အကြောင်းအရာလေးကိုမပြောခင်မှာဆရာပြောခဲ့ဘူးလေသမုတ်တရားပင်လယ်ပေါ့နော်မင်းတို့ပြောကမ်းခြေသွားတယ်ပင်လယ်သွားတယ်ပင်လယ်မှာရှိနေတဲ့ရေတွေဘယ်လောက်ရှိလဲသိလားမသိဘူး infinity အဲ့ဒီထဲမှာမင်းကဲမင်းရဲ့ရေဘူးလေးတပူးကိုမင်းကနော်ရေဘူးတပူးထဲမှာရှိတဲ့ရေလေးတွေကိုပင်လယ်ထဲတွန်ချလိုက်တယ်ပင်လယ်ရေကြီးကရှန်ထွက်လာတယ်ဆိုတာရှိလားပင်လယ်ရေကြီးကရှန်ထွက်လာတယ်ဆိုတာရှိလားမရှိဘူးလုံးဝမရှိဘူးစဉ်းစားကြည့်လေနော်လုံးဝမရှိဘူးအဲ့တော့အဲ့ဒီတော့ကြောင့်မလို့ infinity တွေကကဲမင်းတက်ပေါင်းတယ် infinity ပဲဘာမှလာမပြောနဲ့မချိန်နိုင်ဘူးကျွန်တော်ကလေဟဟလားကဲပင်လယ်ရေထဲကိုကျွန်တော်ရေတန်ဘူးဗျာ2လီတာတွန်ချလိုက်တယ်ပင်လယ်ရေနဲ့2လီတာဖြစ်သွားတယ်ဆိုတာမျိုးရှိလားမရှိဘူးเนาะ infinity ပဲလုံးဝ infinity ပဲလုံးဝဘာမှလာမပြောနဲ့ infinity ပဲအဲ့ထဲမှာမဟုတ်ဘူးကျွန်တော်ကလေသလားပင်လယ်ရေတွေနဲ့ကျွန်တော်ကဆော့ခြင်းလို့ပင်လယ်ရေတွေကကျွန်တော်ကလေရေတစ်ခွက်ခတ်ထုတ်လိုက်တယ်ဒီလားအဲ့တော့ပင်လယ်ရေကရေတစ်ခွက်ညော့သွားရရှိတာမရှိဘူးအဲ့တော့မင်း infinity တွေကတစ်နှုတ်လဲပါပဲလေ infinity ပဲရတယ်နော်အဲ့တော့ပေါင်းတာနှုတ်တာဆိုတဲ့သဘောတရားကိုနားလဲမြှောက်တာစားတာဆိုတဲ့သဘောတရားကိုနားလဲသွားပြီတေချာကြည့်နော်တေချာကြည့်မယ်မြှောက်တယ်ဆိုတာဘာကြောင့်မြှောက်တာလဲပြောမြှောက်တယ်ဆိုတာဘာကြောင့်မြှောက်တာဘာကြောင့်မြှောက်တာအမြှောက်ဖြစ်ပေါ်လာတဲ့အကြောင်းမှန်နေထက်ခါမပေါင်းခြင်းလို့မှန်နေဟုတ်တယ်ထက်ခါမပေါင်းခြင်းမှန်နေဗျာတကယ်ထက်ခါမပေါင်းခြင်းတာလေပြင်စဉ်းစားကြည့်အခုနှစ်ကို3ခါပေါင်းမယ်ဘယ်လောက်ရမှာလဲ6ရင်နှစ်ကို3နဲ့မြောက်ချလိုက်နှစ်ကို3ကပေါင်းနေတဲ့နေရာမှာဒီလိုလေးရေးလိုက်တော့မပြီးသွားဘူးလားကိစ္စပြတ်သွားတယ်လေနားလေလားအဲ့တော့အဲ့ဒီအပေါင်းသဘောတရားကိုနားလေရင်အမြောက်သဘောတရားကိုမင်းတို့လုံးဝနားလေပြီဟုတ်တယ်နော်အဲ့တော့အဲ့ဒီမှာဆိုလဲကြည့်အောင် infinity နဲ့1နဲ့မြောက်မယ်စဉ်းစားကြည့်ကြရအောင် infinity ကို1ပေါင်းတာတော့ infinity ပဲရတယ်မင်း infinity ကို1သွားမြောက်တော့ဘာပဲရမှာလဲ infinity ပဲရမှာလေခဏနေဦးကျွန်တော်ကလေဆရာ infinity နဲ့1နဲ့မြောက်လို့ပါကျွန်တော် infinity ကို2နဲ့မြောက်မယ်2 infinity ရှိလား2 infinity ရှိလား no မရှိဘူးလုံးဝမရှိဘူးမြောက်တယ်ဆိုတာဒီအပေါင်းကိုထက်ခါမပေါင်းခြင်းလို့ तू ဘာလုပ်လိုက်တာလဲမြောက်တာလေအဲ့တော့ကြောင့်မလို့ infinity နဲ့2နဲ့မြောက်လဲ तू ကဘာပဲရမှာလဲ infinity ပဲထည့်ရမှာပဲဘာမှလာမပြောနဲ့ infinity ကို3နဲ့မြောက်တယ်မင်း infinity ပဲရမှာပဲဟုတ်လားဟုတ်တယ်နော်အဲ့တော့ကြောင့်မလို့ infinity ကို3ညနဲ့မြောက်ရင်ဘာဖြစ်သွားလဲ infinity ပဲရမှာအမှန်တိုင်းတော့3ညရဲ့အလိုရကြည့်မယ်ဆိုရင် infinity နဲ့3ညနဲ့မြောက်လို့ရှိရင်တော့ဘာဖြစ်မလဲဒီ6ကနေပြီးတော့ခဏကကြီးသွားမယ်ကွာ infinity ဖြစ်သွားမယ်3ညရဲ့သဘောတရားနဲ့ကြည့်မယ်ဆို3ညဖြစ်နေမှာပဲလေဒီ
ဒီသဘောတရားရကြည့်မယ်ဆိုရင်လေတင်းနဲ့3ညနဲ့မြောက်တော့3ညပေါ့ကွာ2နဲ့3ညနဲ့မြောက်တော့3ညပေါ့ကွာစသည်ဖြင့် infinity နဲ့3ညနဲ့မြောက်တော့လေ3ညပဲဟုတ်လားဒီဘက်မှာကြောက်လေ infinity နဲ့3ညနဲ့မြောက်တော့ infinity ရဲ့ဒီဂုဏ်သက်တရားကြည့်မယ်ဆို infinity ပဲတွေ့လားဒီမှာဆိုလို့ရှိရင်ဟော3ညဘက်ကပဲမှန်နေသလား infinity ရဲ့သဘောတရားပဲမှန်နေသလားဆိုရင်ဒါဘာဖြစ်သွားနိုင်လဲဝိသေသလက္ခဏာတွေကွဲသွားတတ်တယ် infinity ဘက်ကနေကြည့်မယ်ဆိုလေဒါမှန်တယ်လीစဉ်းစားကြည့်လीဟုတ်လားပင်လယ်သမုဒ္ဒရာရေတွေကိုရေတဘူးထည့်တယ်ထပ်ထည့်တယ်ကွာရှန်လာရေဆိုတာမှမရှိတာဟုတ်လားအဲ့တော့သူ့ကိုဘာလောက်ပဲမင်းဘာသာမင်းလုံးလို့ infinity က infinity ပဲအော်ပင်လယ်ရေတွေကိုဟုတ်လားကျွန်တော်ကဘာမှမထည့်ဘူးဗျာရေတွေလည်းထပ်လောက်မထည့်ဘူးဒီတိုင်းပဲခွက်နဲ့လည်းခတ်မထုတ်ဒီတိုင်းပဲနေတယ်ပင်လယ်ရေကခန်းသွားရဆိုတာမရှိဘူးသူ့ဘာသာသူ့ရေပမာဏရသူဒီတိုင်းပဲရှိနေတာပဲသဘောတရားနားလေလားဒါကြောင့်မလို့ infinity 0နဲ့0အမြောက် infinity နဲ့ဘလို့ပဲမြောက်ဘလို့ပဲမြောက်0ဘက်ကနေကြည့်မယ်ဆိုရင်0နဲ့မြောက်3ညဖြစ်တယ်ဆိုတဲ့အယူအဆမှန်တယ် infinity နဲ့ဘာနဲ့လာမြောက် infinity ရတယ်ဆိုတာမှန်တယ်ဒါကြောင့်မလို့ဒီဝိသေသလက္ခဏာနှစ်ခုကိုကြတော့ဆရာတို့ကဘယ်ဟာမှန်တယ်ဆိုတာကိုပြောလို့မရနိုင်တဲ့အတွက်ကြောင့်မလို့တို့ကိုဘာလို့ခေါ်လဲဆိုဆရာတို့က undefined နဲ့အဓိပ္ပာယ်သတ်မှတ်လိုက်တယ်နားလည်လားဒါကြောင့်မလို့ဒီဘက်မှာ0 into ဟုတ်လား infinity ကိုဘာလို့သတ်မှတ်လဲ undefined DEFINED undefined လို့အဓိပ္ပာယ်သတ်မှတ်လိုက်တယ်နားလည်လားနားလည်တယ်နော်အဆင်ပြေနော်အဲ့တော့ infinity by infinity ဆိုလဲအဲ့ဒီတိုင်းပဲဟုတ်ကဲ့ infinity by infinity ဆိုလဲအဲ့ဒီတိုင်းပဲအဲ့တော့ infinity by infinity ဆိုလို့ရှိရင် तू ကဘာဖြစ်သွားလဲဆိုကြီးတာဘယ်လောက်ကြီးလဲမသိအဲ့ဒါကြီးနဲ့စားမယ်ဆိုတော့မင်းသွားပြီနော် infinity တဲ့ infinity နှုတ်တယ်ဆိုတော့ infinity တဲ့ infinity နှုတ်လဲစဉ်းစားကြည့်ဒါဟိုဆရာပြောတဲ့သဘောတရားကိုဒါနားလဲပြီဆိုလို့ရှိရင်ဒါ code ပဲအနေနဲ့ indeterminate form တချို့ကို undefined လို့အဓိပ္ပာယ်သတ်မှတ်နိုင်တာလေးဒါနားလဲအဲ့တော့ undefined မှာတော့ကွာအဓိပ္ပာယ်မသတ်မှတ်နိုင်ဘူးဆိုတော့ဒါအခုလိုမျိုးဝိသေသလက္ခဏာတွေပို့ပြီးတော့နှစ်ခုများနေတာလေးတွေကိုဆိုတာကြတော့မှပို့ပြီးတော့ undefined လို့အဓိပ္ပာယ်သတ်မှတ်တာပိုကောင်းတာပေါ့ကဲအဆင်ပြေလားအဲ့ဒီအဆင်ပြေနော်ဟုတ်အဆင်ပြေနော်အဲ့ပြီးတဲ့အခါမှာဆရာတို့ကနောက်တစ်ခုရှိပါသေးတယ်infinity ကိုဆရာတို့က3ညနဲ့စားလို့ရှိရင်ဘာဖြစ်လဲ undefined လို့အဓိပ္ပာယ်သတ်မှတ်တဲ့အကြောင်းလေးဆရာပြောမယ်နော်အဲ့တော့ဆရာတို့က limit မှာ0ဆိုတာဒီ0ကိုချင်းကပ်ဖို့ချင်းကပ်နေရှိရင်နော် 0.1 အဲ့လည်းဘာနဲ့နီးတာပဲလေ0နဲ့နီးတာပဲမဟုတ်ဘူးလား 0.001 ဟာ0.002 sorry 01ပြောတယ် sorry အားရပါရပဲနော်အဲ့လိုပဲဒီမှာချင်းကပ်သွားတဲ့ 0.0001 ဟာချင်းကပ်လိုက်တာ3ညနာကိုချင်းကပ်လိုက်တာဘယ်လောက်တွေဖြစ်သွားလဲ3ညလို့ပဲပြောလို့မရဘူးလားအဲ့ဒါကို infinity နဲ့သွားစားမယ်ဆိုတော့မင်းဘလို့မှအတိတ်ဗျာဒါတတ်မှတ်လို့ရမှာမဟုတ်ဘူး infinity ဆိုတာဘယ်လောက်ကြီးမှန်းလည်းမသိအဲ့ဆရာတို့ငယ်တော့လည်းသင်မှုပါတယ်ပိုင်းကြီးက0ဖြစ်နေဘာလို့တတ်မှတ်လဲ undefined လို့တတ်မှတ်တယ်ဆိုတော့ဒါအလွတ်ချက်ခဲ့တဲ့စနစ်ကလေးရှိအောင်ဒါကြောင့်မလို့သူ့တော့ဘာလို့တတ်မှတ်လဲ undefined လို့အတိတ်ပဲတတ်မှတ်လိုက်တယ်နော်မီဒီယံပြတ်ကျသွားရင်လည်းပြန်တက်လာခဲ့ပြီပါနော်ဆရာတို့နော် limit နဲ့ပတ်သက်တဲ့ပုံစံလေးတွေအခုဒီနေ့မှာစနစ်တကျလေးဆရာတို့တွက်ကြတော့နော်အဆင်ပြေလားစားမယ်မစားမယ်ဟုတ်ကဲ့ဟုတ်ကဲအဲ့တော့ကူးစရာရှိတာလေးကူးပါကူးပြီးသွားပြီလားဘာလေးကူးပြီးသွားပြီလဲဘာလေးကူးပြီးသွားပြီလဲဆရာမကူရဘူးကဲအဲ့ဒါဆိုဆရာကူးဖို့ပြီးမယ်နော်ကူးဖို့အချိန်လေးပြီးမယ်ကဲရော့ကူးပါခိုင်းနော်